မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့ဝန္ဒနာရှင်မိတ်ဆွေများအားလုံးကိုပြန်လည်ကြိုဆိုပါရစေဒီကနေ့ဗီဒီယိုမှာဘက်ထရီတွေ solar တွေကနေပြီးတော့မှဒါတိုက်ရိုက်ဖုန်းတွေကိုအားသွင်းပေးလို့ရမယ် LM2596 ပေါ့နော်ဒီ module ကတ်လေးကိုတူတူကကျွန်တော်တို့လေးလာကြည့်ကြမယ်ပေါ့နော်သူကကြတော့အဝင်ဘိုးက6ဘိုးကနေပြီးတော့မှ40ဘိုးအထိပေးသွင်းလို့ရတယ်အထွက်ကတော့ဒါ5ဘိုးပုံသေးပေါ့နော်သူကကြတော့ဒါ mobile charger module ဖြစ်တဲ့အတွက်ကြောင့်5 volt အများဆုံး3 ampere အထိထုတ်ပေးနိုင်တယ်လို့ပြောတယ်ပေါ့နော်အဲ့တော့သူ့ကိုတစ်ချက်လောက်တို့စမ်းတက်ကြည့်အောင်ပေါ့နော်ဘိုးအားအမျိုးမျိုးပေးသွင်းကြည့်ပြီးတော့စမ်းကြည့်မယ်အဲ့တော့တို့တူတူကကြည့်ကြည့်အောင်ပထမဆုံးသူ့ကို6 volt လောက်ပေးသွင်းကြည့်မယ်ပေါ့နော်6 volt လောက်ပေးသွင်းကြည့်မယ်โอเคအဲ့ဆိုရင်မှာ6 volt ပေးထားတယ်ပေါ့နော်အဝင်ကိုဟုတ်ပြီအဲ့တော့ဖုန်းအားသွင်းကြည့်မယ်စမ်းကြည့်ပါမယ်ဗောနော်သူကကြတော့အောက်ပုတ်ကနှစ်ခုရှိတယ်ဗောနော်နှလုံးဖုန်းနှလုံးတစ်ပြိုင်တည်းသွင်းလို့ရတယ်ဆိုတဲ့အဓိပ္ပာယ်ဗောနော်သူက QC တော့မရပါဘူးဗောနော်ဟုတ်ပြီအဲ့တော့ဒီမှာ source ကနေဘယ်လောက် ampere ဆွဲမလဲတစ်ချက်လောက်တို့ကြည့်ကြည့်အောင်နော်အဲ့တော့သူဒီမှာထားလိုက်ပြီနည်းနည်းဖိထားလိုက်မယ်ဗောနော် okayတော့ပြီ source ကနေ6 volt ပေးသွင်းရင် 0.8 ampere လောက်အထိစားတာကိုတွေ့ရတယ်ဗောနော်ဘွားကိုတပြေးပြေးနဲ့မြင်ကြည့်မယ်6 volt ကနေ12 volt ပေးသွင်းကြည့်ရင်ရောဟုတ်ပြီ12 volt ဆိုရင်တော့သူက 0.4 ampere လောက်ပဲ source ကနေဒါ ampere ဆွဲတော့တယ်ဗောနော်ပြီးတော့12 volt အခြေအနေပေါ့နော်ဒီပုံမှန်ကျွန်တော်တို့အသုံးပြုနေတဲ့အိမ်မှာအသုံးပြုနေတဲ့ဘက်ထရီက12 volt ဖြစ်တဲ့အတွက်ဒါ12 volt နဲ့စမ်းကြည့်တဲ့အခါမှာလည်းဒါ AACC ဒါအသုံးပြုလို့ရတာတွေ့ရတယ်ပေါ့နော်အဲဒီမှာ charging ဝင်နေတယ်ပေါ့နော်အဲ့တော့ဒီမှာ 0.4 ampere ထိဆွဲတာကိုတွေ့ရတယ်အဲ့တော့တွေ့ရအပူချိန်ကိုတစ်ချက်လောက်တိုင်းကြည့်အောင်နော်12 volt ပါပူချိန်ဘယ်လောက်ထိအောင် module ကပူတယ်လဲဆိုတာပေါ့အဲ့ဒီမှာပေါ့ပြီအဲ့ဒါလေးနဲ့တော့တိုင်းကြည့်မယ်နော်အဲ့တော့အပူချိန်ကတော့ဒါ42 43လောက်ထိရှိတာကိုတွေ့ရတယ်ဗောနော်အဲ့တော့42အပူချိန်42 43ဆိုတော့ဒါ AACC ဒါသုံးလို့ရပါသေးတယ်ပြဿနာမရှိဘူးဗောနော်လက်နဲ့ဒီလိုစမ်းကြည့်ရင်လည်းဒါတိတ်ပြီးတော့မပူသေးဘူးဗောနော်ဟုတ်ပါပြီနောက်ပြီးတော့ဖုန်းနှလုံးတစ်ပြိုင်နက်တည်းကျွန်တော်တို့အဝင်12ဘို့ကိုပေးသွင်းပြီးတော့ဒါစမ်းကြည့်မယ်ဗောနော်တက်လိုက်ပြီဒီတစ်ခေါက်တော့ကျွန်တော်ကဒီမှာ Xiaomi Pad 5ပါနော် Xiaomi Pad 5 tablet ကိုကျွန်တော်ထိုးကြည့်မယ်ပေါ့နော် source ကနေသူဒီမှာဒီမှာ Mi Pad 5ကိုကျွန်တော်ထပ်ပြီးတော့အသွင်းကြည့်တဲ့အခါမှာ source ကနေတော့မှာ 1.3 ampere ထိဆွဲယူတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ပူချိန်ကိုတိုင်းကြည့်မယ်98 99 100 degree centigrade ရောက်သွားပြီ100ထပ်တက်သေးတယ်ဗောနော်အဲ့တော့တို့ကသူ့ကိုအဝင်12 volt လောက်ကနေပြီးတော့မှဒါဖုန်းနှလုံးကိုတပြိုင်နက်တည်းကျွန်တော်တို့အားသွင်းမယ်ဆိုရင်တော့ဒါကျွန်တော်ခုသွင်းတာနှလုံးလုံးပြန်ပြီးတော့သွင်းတာဒီဒါသွင်းတာက9မိနစ်တောင်မပြည့်သေးဘူးပေါ့နော်2မိနစ်3မိနစ်လောက်ပဲရှုံးမယ်အဲ့ဒီတွင်းမှာအပူချိန်ကခုနမြင်တဲ့အတိုင်းဒါ100 degree centigrade လောက်ထိတက်သွားတာကိုတွေ့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့အချိန်အကြာကြီးနှလုံးလုံးကိုကျွန်တော်တို့ပြန်သွင်းပြီးတော့ပေါ့နော်အချိန်ကြာကြီးအားသွင်းထားမယ်ဆိုရင်တော့ဒါတိတ်ပြီးတော့အဆင်မပြေနိုင်တော့ဘူးပေါ့နော်ဖုန်းနှလုံးကိုတပြိုင်နက်တည်းအကြာကြီးအားသွင်းမယ်ဆိုရင်ပေါ့လေဘာဖြစ်လို့လဲဆိုတော့အပူချိန်ကတအားများလာတယ်ပေါ့နော်သူ့မှာ hit sync လည်းပါမလို့တော်တော်လေးကိုပူလာเนาะတော်တော်လေးကိုပူပါတယ်နောက်ပြီးတော့ဒါဖုန်းတွေကိုကျွန်တော်အားသွင်းတဲ့ဖုန်းတွေပေါ်မှာလည်းဒါမူတည်သွားမယ်ပေါ့နော်ဒီ ampere ဆွဲတဲ့ဟာကသူက3 ampere ထိထုတ်ပေးနိုင်တယ်လို့တော့ပြောတယ်ဒါဟုတ်ပြီအဲ့တော့အားလုံးမြင်တဲ့အတိုင်းပေါ့နော်အဲ့လောက်ထိနှလုံးလုံးပြိုင်သွင်းရင်တော့ဒါလောက်ထိရှိတယ်ဒါပေမဲ့သူ့ရဲ့ဘိုးအားကိုမြင့်ကြည့်မယ်ဆိုရင်တော့တစ်ချက်လောက်ကြည့်ကြည့်အောင်နော်ဆိုလာကသူက16ဘိုးလောက်ထိရှိတယ်ပေါ့နော်ဘိုးအားများတဲ့အချိန်မှာsorry နေပူတဲ့အချိန်မှာဆိုရင်
ဟုတ်ပြီအဲ့တော့16 volt လောက်ထိမြင်လိုက်ပြီ16 volt လောက်ထိမြင်လိုက်တယ်ဆိုရင်တော့သူဆွဲတဲ့ဟာကဒီဖုန်းနှလုံးလုံးမှာမှသူ0.8 ampere လောက်ပဲဆွဲတော့တယ်နော်0.8 ampere လောက်ပဲဆွဲတော့တယ်ဒါဖုန်းနှလုံးလုံးတစ်ပြိုင်နက်တည်းသွင်းထားတာနော်ဒီအချိန်လေးကဟုတ်ပြီအဲ့တော့အပူချိန်ကရောဘယ်လိုချိန်လေးရှိမလဲတော့ချက်ကြည့်ကြည့်အောင်အပူချိန်ကတော့88 80ခုပေါ့နော်အဲ့ဒါလောက်ထိရောက်တာကိုတွေ့ရတယ်ဒါကအဝင်ဘိုးက20ဘိုးပေးသွင်းထားတာပေါ့နော်ဒီ solar တွေရဲ့ဒါပြမ်းမြဒီပိုအားပေါ့နော်ဒီသူ့ရဲ့ပြမ်းမြပိုအားအထက် solar တစ်ချက်ကသွားဒီပိုအားကဒီနေတာအပူတဲ့ချိန်မှာဆိုရင်တော့သူ16ဘိုးလောက်ထွက်တယ်ပေါ့နော်16ဘိုး20ဘိုးလောက်ထွက်တဲ့အတွက်ကြောင့်တော့ဒီမှာ20ဘိုးနဲ့စမ်းပြထားတာပေါ့နော်အဲ့တော့ကျွန်တော်သွင်းတာအခုဆိုရင်နည်းနည်းတော့ကြာလာပြီပေါ့အဲ့တော့20ဘိုးနဲ့ကျွန်တော်ထားသွင်းတာကနည်းနည်းကြာပြီအဲ့တော့သူ့ကိုအပူချိန်တော့တစ်ချက်တိုင်းကြည့်အောင်သူလည်းပဲ100ကျော်တာပဲဗျာနော်သူလည်းပဲ100ကျော်တာပါပဲနည်းနည်းလေးဟောပြမယ်ဆိုရင်တော့ဒါ130လောက်ကျော်ရောက်သွားတော့တွေ့ရတယ်โอเคပြောရင်းဆိုရင်လည်းအဲ့ပါနော်ပြောရင်းဆိုရင်လည်းခုနတွေ့လိုက်မသိဘူးဒီကနေအငွေ့တွေထွက်လာပါနော်ခွဲလာပြီးတော့ဒီပေါ်ဂျူကတ်ကလောင်သွားပြီပေါ့နော်လောင်သွားပါပြီဂန်းသွားပြီပေါ့အဲ့တော့ဒါအဝင်20ဖို့ပေးသွင်းပြီးတော့မှဒါဖုန်းတစ်လုံးကိုတစ်ပြိုင်နက်တည်းကျွန်တော်သွင်းကြည့်တဲ့အခါမှာပေါ်ဂျူကတ်ကတော့ဒါလုံးဝကိုမရပါဘူးเนาะရေရှည်အပူချိန်100ကျော်သွားတဲ့အတွက်ကြောင့်100 degree centigrade ကျော်သွားတဲ့အတွက်ကြောင့်ဒါအားလုံးမြင်တဲ့အတိုင်းငွေထွက်သွားတယ်ဗောနော်ခုနငွေထွက်ပြီးတော့ဒီမှာကျွန်တော်ပြန်စမ်းကြည့်မယ်မရပါဘူးမရတော့ပါဘူးเนาะဝေါအားလုံးမြင်တဲ့အတိုင်းပဲဗောနော်ကဲအဲ့တော့အားလုံးမြင်တွေ့တဲ့အတိုင်းပါပဲဗျာเนาะဒီ12ဘို့လောက်ကနေเนาะဒီ12ဘို့ဘက်ထရီတွေနဲ့ကျွန်တော်တို့တွဲဖက်အသုံးပြုမယ်ဆိုရင်တော့ဒါအဲ့လိုအသုံးပြုမယ်ဆိုရင်လည်းဒီဖုန်းနှလုံးလုံးကိုတစ်ပြိုင်နက်တည်းကျွန်တော်တို့သွင်းမယ်ဆိုရင်တော့ဒါနည်းနည်းလေးပြဿနာရှိနိုင်တယ်ဗောနော်ခုနကသူပူချိန်က100ကျော်သွားရယ်เนาะ100 degree centigrade လောက်ထိကိုပူချိန်ရောက်တာကိုတွေ့ရတယ်ဒီကတ်ကအဲ့တော့ဒီမှာကျွန်တော်20ဘို့လောက်ဗောနော်ဒီ20ဘို့အဝင်20ဘို့ပေးပြီးတော့မှဒီဖုန်းနှလုံးကိုတစ်ပြိုင်နက်တည်းသွင်းကြည့်တဲ့နေရာမှာတော့ဒါအားလုံးမြင်တဲ့အတိုင်းကတ်ကအကြာကြီးသွင်းလို့မရဘူးဗောနော်5မိနစ်တောင်မပြည့်သေးပါဘူး3မိနစ်လောက်ပဲရှိသေးတယ်ကတ်ကအဲ့လိုလောင်သွားတာကိုတွေ့ရတယ်ဗောနော်အဲ့တော့ဖုန်းတစ်လုံးတည်းသွင်းမယ်ဆိုရင်တော့ပြဿနာမရှိပါဘူးသွင်းလို့ရပါတယ်ဆိုလာကနေအားသွင်းတယ်ဆိုရင်လည်းဒါဒီမိုဂျူကတ်ကိုအသုံးပြုမယ်ဆိုရင်ဖုန်းတစ်လုံးတည်းသွင်းပေးပါဖုန်းနှလုံးတစ်ပြိုင်နက်တည်းမသွင်းပါနဲ့ဗောနော်ဖုန်းတစ်လုံးတည်းသွင်းတာကပို့ပြီးတော့အဆင်ပြေပါလိမ့်မယ်အဲ့တော့ဒီနေ့ကျွန်တော်တင်ပြခဲ့တဲ့အကြောင်းအရာကိုကြိုက်နေတဲ့ကြားလိုက်မယ်လို့ကျွန်တော်ထင်တယ်အဲ့တော့ယနေ့ထိတိုင်အောင်အားပေးလာကြတဲ့ပရိသတ်တွေပေါ်မှာလည်းကျွန်တော်ကျေးဇူးတင်ပါဗောနော်အဲ့တော့နောက်ဗီဒီယိုတွေမှာကျွန်တော်တို့ပြန်ပြီးတော့တွေ့ကြပါမယ်နော်